ပေါ်စစ်စခန်းကိုရောက်ပါပြီ Okay. Sen buffet sen buffet မှာ buffet ပါမိုက်တယ်ကွာတငယ်ချင်းတွေကကိုယ့်ကိုယုံကြည်တာခေါ်လာလို့တော့လိုက်လာဘယ်ရောက်နေကြလဲမသိဘယ်ရောက်နေလဲဝင်းကဘောသိတိုင်းနော်အခုဘယ်ရောက်ဝင်းကဘောစစ်စခန်းမှာ Okay မူမူလေးတွေတော့ကြည့်မယ်မူမူလေးတွေသူ့နာမည်လေးကဘယ်လိုခေါ်တာဒီလေးอ่ะဘူရှုခီယုစင်တတီလေးတွေတို့စင်ကြီးကြီးလေးတွေတို့ဟဲ့တနေ့ကုန်စားတာလေဒိုးတွေလိုပဲဒိုးတွေလိုပဲစင်လေးတွေอ่ะသူတို့နာမည်နဲ့ဒီမှာပါဒီနေ့စင်စာဘူဖေးကျွေးပါမယ်ရှင်စင်လေးတွေအတွက်ဘူဖေးဘူဖေးကျွေးကိုခင်းထားတဲ့နေရာလေးလေးတွေကိုဘိုက်စာသေးလားလို့မေးတာသူတို့ဘိုက်ကပြည့်တယ်လို့မရှိဘူးတဲ့ဆိုတော့ကိုလိုပဲစင်ရဘိုက်ကင်းတော့လေလို့မေးသူ့ရဲ့ဝမ်းဘိုက်ကိုကြည့်လေအဲ့ကွာ तू ကတယောက်တော့သူကရှိသေးတယ်စင်ကိုဘိုက်ပြည့်မှာစိုးရိမ်နေတာစင်ဘိုက်ပြည့်မှာသူပြည့်သွားရင်မလိုလို့လေကျင်းတဲ့သူတွေပြားပြောလိုက်တယ်လေဟဲ့ဘိုက်ပြည့်စရာလား तू ဘိုက်လည်းကြည့်အောင်လေကိုယင်းမကြီးတော့ဘိုက်ပြည့်လို့ရာလို့တယောက်တလဲစီပေါ့အမတကယ်ချင်းနေရလေတအားချစ်ဖို့ကောင်းတာကိုခွန်ခေါ်တဲ့နောက်ကိုမမေ့ပဲလိုက်လာတာဒီမြောက်ကအလေးဖက်နော်ဒီမြောက်ကဆင်းနှကောင်ပေါ့နော်ဆင်းနှကဆင်းနှကောင်ဒီမြောက်ကအော်ဟုတ်တာဟုတ်တယ်ဟုတ်တယ်ဆင်းနှကောင်ကိုကတော့ပူးပါအဲ့ဒီလာပြီဆရာကြီးရဲ့ဘူဖေးစားဖို့လာပြီဟိုးဟိုးရလာဒီနားလေးလာလို့ရလားရလားရလားဒီနားလေးထားရလားတီးရလူနဲ့တီးရလူနဲ့ဟယ်လိုဟာဟာဟိုဟာစင်လေးတွေကောင်ကရိုက်ပေးနေပါတယ်စင်လေးတကောင်တီးရနှုတ်သက်တာရှင်ပန်းနေကြပါရှင်စားတယ်စားတယ်ကြိတ်တာနော်ကြိတ်တာကောဘိုက်ပြည့်မှာဆုံးလို့ဆိုလားကြည့်အောင်ကျင်းနဲ့နေရသူတို့စားတာကြည့်ပြီးတော့သူတို့ဘိုက်ပြည့်သွားလိုက်မယ်ဆိုရှင်ပန်းနေကြိတ်တာ ชิดๆๆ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 
မာစကားနားလေ
ဟဲ့လဲပြီအိပ်ပြီဟဲ့အဲ့ဒါစင်ကောက်တာဗုဒ္ဓဟူးစင်စိတ်ကောက်တာတဲ့လားဗုဒ္ဓဟူးစင်နေစိတ်ဘလို့ကောက်လဲဟဲ့အော်ပြီဟဲ့ဟဲ့ဟဲ့ sorry နော်ဟဲ့စိတ်ကောက်တဲ့ပို့ကြည့်ကြည့်ချစ်စရာလေးချစ်စရာလေးအမလေးအမလေးဘာလို့ဘာခဏတက်ပေါ့ငါလိုပဲငါပြီးတော့ထူးခြားတာတခုကတကယ်တည်းကဘေးရပါမျက်လုံးမမြင်ရဘူးပေါ့ဘယ်သူလဲထိနေထိရလားအီစီစီနဲ့သူ့သားကျန်းလားနုလားကျန်းနဲ့ဟုတ်လားကျန်းရင်နင်းသုံးနေကြစကင်ကယ်လေးသုံးနေဘယ်ကွက်ကြီးလဲအမှန်ဘယ်ကလေးနဲ့ရလဲဒါလေးနဲ့ရလဲဒီကွက်ထိုင်လိုက်ရတယ်ထိုင်ရဘူးရတယ်ဘယ်လဲတဲ့ငါမလဲတဲ့အမမလာလားသူ့အမမလာလားတတာတတာ